ကွာလူတိုင်းနဲ့အဆင်ပြေအောင်နေတတ်တဲ့သူမျိုးမှာဒီလိုခြေရဲတယ်ဆိုတဲ့ဟိုကကိုအိုက်တင်ကောင်းတာအောင်မနာလို့ပဲညီမတတ်မှတ်တယ်။ तू အိုက်တင်အရန်ကောင်းနေလား तू အရန်ပေါက်နေလား तू အဲ့လိုဖြစ်နေကြည့်မရတော့တဲ့သူတွေအဲ့လိုမျိုးတွေကရှိတယ်။လူတယောက်ရဲ့အတွင်းစိတ်ကညီမတို့ကဝင်လဲမကြည့်နိုင်ဘူးဝင်လဲမဖတ်နိုင်ဘူး။ဒါပေမဲ့အဲ့ဒီလူတွေနဲ့ပေါင်းကြည့်လိုက်စကားတကားတရုပ်ဆောင်ကြည့်လိုက်အဲ့လူတွေရဲ့စိတ်ကအကုန်သိရတယ်လူတယောက်နဲ့တယောက်ခြေရအောင်ပခုံးနှစ်ဖက်မှာခေါင်းပေါက်တာချင်းလဲတူတယ်ဒီကလေကိုရှူနေတာချင်းလဲတူတယ်ဒီထမင်းနဲ့ဒီဟင်းကိုစားနေတာချင်းလဲအတူတူပဲခြေချင်းနဲ့ဆိုရင်တခြားမှာတော့သွားခြေပေါ့နော်ဒီရှူတင်ဝင်းမှာအားလုံးကတက်ညီလက်ညီလုံနေအလုံးလုံနေကြတဲ့အချိန်မှာသူ့ခြေမဲ့ဆိုရင်သူ့အတွက်ပဲဇက်ကွက်ပြောက်မှာပဲခြေနေတယ်ဆိုရင်လည်းညီမဂိမ်းမဆိုင်ဘူးသူ့ချင်းသူ့ကိစ္စသူ့ပိုင်းသူ့စီကနေလည်းဘာမှလူစားထားတာလည်းမဟုတ်အဲ့တော့သူ့ခြေလဲကိုကဂိမ်းမဆိုင်ဘူးခြေတာထက်အဲ့လိုမျိုးပေါ့နော်စကားလုံးနေနဲ့ဖဲ့တာပြီးတော့ item တွေတက်တာကိုကိုတိုင်းလည်းအဲ့လိုလူမျိုးတွေပါပြီဆိုရင်အဲ့စကားမရိုက်ဘူးပြည့်မဲ့နှလုံးသားမှာပါဝင်ဖြစ်တာကြတော့ဒီဇညွန်းရေးတဲ့မတ်ဟေမာဟိန်းပေါ့နော်အရင်တော့ဟေမာဆန်ခုတော့သူကဟေမာဟိန်းဖြစ်သွားပြီဆိုတော့သူတို့နဲ့ပြီးတော့ကိုပြဖြိုးဟန်ဒရိုက်တာနဲ့ကလည်းအရင်တုန်းကရုံးမှာတူတူလုပ်ခဲ့ကြတဲ့သူတွေဆိုတော့အရင်ရင်းနေခဲ့ကြတယ်နဲ့မတ်ဟေမာဆန်ကနေပြီးတော့ဟဲတဲ့ဇကားတကားတဲ့ငါစီစဉ်ထားတာရှိတယ်တဲ့ဒါပေမဲ့အဲ့ဒီဟာကိုရှိုးလိုက်ကိုပြနေတော့ပေါ့နော်အကယ်လို့ရိုက်ဖြစ်ခဲ့ရင်နဲ့နင့်ဟွာဖြစ်မယ်ဆိုတော့ကဲရတဲ့ကိစ္စမရှိဘူး confirm မှာပဲဖုန်းဆက်လိုက်ဆိုပြီးတော့နဲ့သူကလည်းကဲဒီကားလေးရိုက်ဖြစ်တယ် confirm တယ်ဆိုပြီးတော့မတ်ဟေမာဆန်ဖုန်းဆက်တာပေါ့နော်character ကတော့ထုံးစံနိုင်မယ်ပေါ့အခုက villain ရဲ့တခစ်ပြန်ဖြစ်နေတာကိုကအဲ့လိုဖြစ်နေတာဆိုတော့နည်းနည်း villain ရဲ့လည်းမဟုတ်အေးပေါ့အဲ့လိုပုံစံမျိုးလေးလည်းနည်းနည်းဟွာဖြစ်တာပေါ့နော်ညီမကဒီကားထဲမှာကြတော့ကိုနေထက်လင်းပေါ့နော်သူ့ကိုကြိုက်ရမှာပေါ့တစ်ဖက်သက်အော်โอเคအမြဲတမ်းပေါ့နော်ကျမအမြဲတမ်းတစ်ဖက်သက်ချစ်ကိုကနဲ့ကိုကတော့ခြေရေးကန်ကောင်းပါတယ်စိတ်လိုက်တာဒါပေမဲ့ရုပ်ကတော့ကိုရုပ်ကတစ်ဖက်သက်လိုက်ကြိုက်တဲ့ရုပ်များပေါက်နေလားမသိဘူးမအဲ့လိုဖြစ်မနေတာပြင်မာတော့အဲ့လိုမဟုတ်ကိုကိုအေးစစ်တီတီငြိမ်လေးပဲနေတယ်ကဲရလိုက်တဲ့ character တိုင်းကလေကိုကပဲကြိုက်ရတယ်ကိုကပဲရုပ်မာရတယ်တခါလေကျရင်ကိုတွေးတယ်ငါရုပ်ကရုပ်မာတဲ့ရုပ်များပေါက်နေလားမသိဘူးလို့သလားအပြင်မှာဆိုရင်လည်းလေကိုဟာကိုနေလိုက်ဟောအေးပေါ်တခါလေကြာလေကိုတွေက model ကနေစလာကြတဲ့သူတွေဆိုတော့မျက်နှာကြောတွေကတော့တင်းတယ်အဲ့ဒါကြောင့်မို့ပဲလားမသိဘူးနောက်နေ့ကျရင်မျက်နှာကြောလေးကိုသွားပြီး massage သွားလုပ်ထားအောင်မျက်နှာကြောလေးရော့သွားအောင်လူတွေကဒီ van အရန်လုံနိုင်တယ်လို့မြင်သွားရင်သူကအဲ့လို van နေရတယ်ပဲပေးကြတာပေါ့နော်အကုန်လုံးမြင်မှုမှာပေါ့အရှိမဂျီယောသူတွေလည်းရှိတယ်ဖြောင်တက်ကရလည်းရှိတယ်ခင်မေတန်းလည်းရှိတယ်ညီမ character တွေပြောင်းတာပေါ့နော်အဲ့ဒါလေးလည်းအဲ့လိုပေါ့နော်ကိုကိုလာခေါ်ခြင်းတဲ့ producer တွေရှိခဲ့တယ်ဆိုရင်တောင်မှညီမ van နေမဟုတ်ပေါ့နော် character မျိုးစုံလုံးနိုင်တယ်ဆိုတာလေးကိုလည်းသိစေချင်တယ်ပေါ့နော်ဇလန်းပုံစံလေးကကြတော့ကိုနေထက်လင်းဟိုဦးနဲ့ဒွေးရဲ့ဇက်လေးပေါ့အဲ့လိုဦးတစ်ဖက်သက်အဲ့လိုပုံစံလေးပေါ့နော်ဟုတ်ဒါပေမဲ့ဘာဖြစ်မလဲဆိုတာကတော့ဒါဇကားလာတော့မှပဲပြပဲဟိုမှာပြောရင်ဆိုရင်တော့ဥတော်ရောက်လာတယ်မြန်မာမှာလေဒါငကိုတွေကအကျင့်ရတော့မဟုတ်ဘူးပေါ့နော်ကိုနဲ့တရုပ်ဆောင်ရမယ်ဝိုင်းရင်တရုပ်ဆောင်ဘသူ့ဟိုမှာညီမရှိန်တာမရှိဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ညီမတို့ကလူတယောက်ကိုရှိန်နေတယ်ကြောက်နေတယ်ဆိုရင်တကယ်တရုပ်ဆောင်တဲ့အခါကျရင်အဲ့ကြောက်စိတ်ကြီးကပေါ်တယ်မျက်နှာမှာပေါ့နော်အဲ့တော့ညီမကဘာဖြစ်လဲဆိုတော့ညီမဇကားရိုက်ရပြီဆိုရင်မရိုက်ခင်ဥမာညီမတို့ဆိုရင်ဥမာ secretary တွေနဲ့ခေါ်တယ်သိတယ်မလား meeting တွေလုပ်တယ်အဲ့ဒီအချိန်မှာအဲ့ဒီလူတွေနဲ့ရင်းနှီးကြောင်းဝင်အောင်ညီမနေလိုက်တယ်နေလိုက်တဲ့အခါကျရင်ဥမာထားပါတော့ကိုနဲ့တရုပ်ဆောင်ရမယ် senior ဝိုင်းရင်တယောက်ဆိုရင်ဟာ तू ကမစိုးဖော်ဖော်ရွရွတော့ရှိတယ်ဆိုရင်ငါ तू နဲ့တော့ဘလို့တရုပ်ဆောင်လို့ကောင်းပြီဆိုတဲ့ဟာကိုပဲခေါင်းထဲမှာတွေးတယ်ဘာဖြစ်လို့လဲဆိုတော့ဥမာထားပါတော့ကိုဝိုင်းရင်တရုပ်ဆောင်တယောက်ကခြေနေတယ်ဆိုရင်အော် तूခြေနေလားသူခြေနေတယ်ဆိုရင်လည်းဒါပေမဲ့ကိုကတော့ကိုလောက်ရမဲ့တောင်းဝင်ရတော့ကိုလောက်ရမှာပဲအဲ့တော့သူခြေတာသူ့ပိုင်ဘာလို့ဆိုကိုကတော့ကိုလောက်ရမဲ့တောင်းဝင်ကိုဟွာဖြစ်တယ်ပေါ့နော်ညီမကပြီးတော့ကိုယ့်ရဲ့စီနီယာကြီးတွေကိုယ့်ရဲ့ဝိုင်းရင်တရုပ်ဆောင်လေးဆိုပြီးတော့အဲ့လိုရှိန်နာတွေကြောက်တာတွေညီမကငကိုတွေကမရှိဘူးဘာဖြစ်လို့လဲဆိုတော့ကိုတရုပ်ဆောင်နိုင်တယ်ကို character ကိုအကောင်းဆုံးလုပ်နိုင်တယ်ဆိုရင်ကိုဖြစ်နေမှာလေသိလားဥမာထားပါတော့ခြေတာပဲဖြစ်ဖြစ်တခြားအကြောင်းကြောင့်ပဲဖြစ်ဖြစ်ပေါ့နော်ဒါကတော့သူ့အပိုင်းပေါ့နော်သိရမလားညီမကတော့ညီမရဲ့လောက်ရမယ့်အပိုင်းညီမကိုပေးထားတဲ့ character ကိုညီမတာဝန်ကျအောင်လုပ်ရမယ်ဆိုတဲ့အတွေ့အကြုံအမြဲခေါင်းထဲမှာရှိတယ်ပေါ့ဟိုးအရင်တော့ကတော့ကြုံခဲ့ဘူးတယ်ဒါပေမဲ့အခုတော့အဲ့လိုမျိုးခြေတာမိုးတာတွေတော့တစ်ခါမှတော့မကြုံဘူးသေးဘူးပေါ့နော်အခုဆိုလဲအရှိမဆိုလဲအခုမေမီနဲ့ပဲအရှိဟိုဟာမဟာနဲ့ရိုက်တဲ့ချမ်းမြေစီချောင်းကားမှာဆိုလဲမေမီနဲ့ပဲအခုပြန်ဆောင်ရတငယ်ချင်း2ယောက်သူ့တော်ပြောနေငါတို့နှစ်ယောက်ကန်ဆက်နေလားမသိဘူးတငယ်ချင်းလို့ဆိုပြီးတော့အရှိမဆိုလဲဥမာမျက်ရည်နာကျော်တို့သစင်ထူးမြတ်တို့အကုန်လုံးကွာတရုပ်ဆောင်ရတာ flexible ဖြစ်တယ်ပျော်ပျော်ရွှင်ရွှင်ရှိတယ်မိသားစုတကယ်မိသားစုပုံစံလေးလိုဖြစ်နေတာတယောက်နဲ့တယောက်လေးအမှရှူတင်မှာတနေကုန်ငုတ်တုတ်ထိုင်နေရလို့လည်းမပြင်းဘူးဟိုအခန်းလျှောက်လဲလေဘူးကစကားတွေပြောကြထမင်းတွေစားကြမုတ်တွေမှားစားကြအဲ့လိုမျိုးတွေဆိုတော့အဓိကကိုရဲ့နယ်ပယ်ဝင်းကျင်ကိုရိုက်ရမယ်ဇာကားတစ်ခုမှာဒီလူတယောက်ကခြေနေရဆိုသူတယောက်တည်းတက်ပဲ့နေမှာတက်ပဲ့ဖြစ်နေမှာအဲ့တော့
ကိုကဘလို့ဖြစ်ချင်တာလဲကိုရဲ့ network ကိုချဲ့ခြင်းနေဆိုရင်အရာလူတိုင်းနဲ့ flexible ဖြစ်အောင်ကိုကနေပေးရမှာလေतूကကိုကအဲ့လိုမဟုတ်ငါတော့ပတ်စံရှိတယ်နင်တို့ကဟိုမဖြစ်ဘူးငါကကျတော့ senior ဖြစ်နေနင်တို့ကဟိုမဖြစ်ဘူးအဲ့လိုပုံစံနဲ့နေမယ်ဆိုရင်တော့အဲ့ဒီလူကဇက်ကောင်ဝင်ပြီးရိုက်ကြည့်လိုက်သူတယောက်တည်းကိုတတ်တစ်မျိုးဖြစ်နေမှာအဲ့လိုကြတော့မတူဘူးပေါ့နော်အဲ့တော့ညီမတို့ကဘာလုပ်မှာလဲဇက်ကားတကားလုံးပေါက်စေခြင်းလဲဆိုရင်အကုန်လုံးကညီညွတ်ဖို့လိုတယ်ဇက်ကားတကားကိုငါတော့ငါဟာငါပဲနေခြင်းလဲဆိုရင်ရတယ်နေအဲ့လက်ကျန်အဲ့ဒီလူရဲ့ character ဘာဖြစ်မလဲဆိုတော့ပရိသတ်ကပဲဆုံးဖြတ်မှာအဲ့လိုဆိုတော့ညီမကအမြဲတမ်းဘယ်ဇက်ကားပဲရိုက်အားလုံးနဲ့ flexible ဖြစ်အောင်နေတယ်အားလုံးနဲ့အဆင်ပြေအောင်နေတယ်ပြီးတော့ကိုယ့်ရဲ့ senior မို့လို့ကိုယ့်ရဲ့ဝိုင်းတရုပ်ဆောင်ကြီးဖြစ်နေလို့ဆိုတော့ညီမကြောက်ရွံ့နာတွေအဲ့လိုရှိန်နာတွေတော့ညီမဘဝမှာတစ်ခါမှတော့မရှိခဲ့ဘူးပေါ့ကိုယ့်ကိုလက်တွဲခေါ်တဲ့သူတွေဆိုရင်တော့ညီမအမြဲတမ်းကျေးဇူးတင်တယ်ညီမဟိုတငယ်ချင်းချူးလေးဆိုလဲညီမအမြဲပြောပါတယ်တငယ်ချင်းအမြဲကျေးဇူးတင်တယ်ဆိုတာဘာဖြစ်လို့လဲဆိုတော့ညီမတစ်နှစ်နှစ်နှစ်လောက်ဘာလုံးမှမရှိဘူးငေါတို့ထိုင်နေရတဲ့အချိန်မှာကိုယ့်တငယ်ချင်းကကိုယ့်လက်တွဲခေါ်တယ်အခုလဲအဲ့ဒီတငယ်ချင်းကိုအခုချိန်ထိပြောပြတယ်ဘာဖြစ်လို့လဲဆိုတော့တကယ်လက်တွဲခေါ်ပြီးခဲ့တဲ့တငယ်ချင်းဖြစ်လို့ကျေးဇူးတင်တယ်အဲ့လိုမျိုးခြေရာတွေဘာတွေဆိုတော့ညီမကလေခေါင်းထဲမှာလည်းမရှိဘူးသူချင်ရင်သူ့ character သူဇက်သူ item ရော့မယ်ညီမအဲ့လိုပဲတွေးထားတယ်ဘာဖြစ်လို့လဲဆိုတော့လူတစ်ယောက်နဲ့တစ်ယောက်ခြေရအောင်ဘယ်လိုပြောမလဲပခုံးနှစ်ဖက်မှာခေါင်းပေါက်တာချင်းလဲတူတယ်ဒီကလေကိုရှုနေတာချင်းလဲတူတယ်ဒီထမင်းနဲ့ဒီဟင်းကိုစားနေတာချင်းလဲအတူတူပဲခြေချင်းနဲ့ဆိုရင်တခြားမှာတော့သွားခြေပေါ့နော်ဒီရှူတင်ဝင်းမှာအားလုံးကတက်ညီလက်ညီလုံနေအလုံးလုံနေကြတဲ့အချိန်မှာသူ့ခြေမယ်ဆိုရင်သူ့အတွက်ပဲဇက်ကွက်ပြောက်မှာပဲညီမတော့အဲ့လိုပဲတွေးတယ်အဲ့တော့ညီမဆိုရင်အမြဲတမ်းကိုယ့်ကိုခေါ်ရိုက်တဲ့သူတွေဆိုရင်လည်းဥမာထားပါတော့ကိုယ့်ဥမာဒီ producer တွေပဲဖြစ်ဖြစ်ဒီ show like ကဆိုလည်းအရှိမကောင်းငင်ဘာကြောင့်များရိုက်ခဲ့ဘူးလေအဲ့လိုမျိုးဆိုတော့ကိုကဒီရလူတွေနဲ့ခင်ခင်မင်မင်ဖော်ဖော်ရွေနေထားတော့အကယ်လို့ဒီကအမငါပတ်စီဟွာဖြစ်လာဆိုပတ်စီကတော့အဆင်ပြေတယ်အဲ့လိုမျိုးလေးပဲကိုကဖြစ်စေချင်တာလေအဲ့တော့ခြေနေတယ်ဆိုရင်လည်းညီမဂိမ်းမဆိုင်ဘူးဘာဖြစ်လို့လဲဆိုတော့ကိုဘဝကိုရိုးရိုးသားသားနဲ့ရှာစားနေတာဖြစ်တဲ့အတွက်သူ့ချင်းသူ့ကိစ္စသူ့ပိုင်း။ဘာလို့ကိုကသူ့ရဲ့ပတ်စံကိုတွားပြီးယူစားထားတာလည်းမဟုတ်ဘူး။သူ့စီကနေလည်းဘာမှလူစားထားတာလည်းမဟုတ်ဘူး။အဲ့တော့သူ့ချေလဲကိုကဂိမ်းမဆိုင်ဘူး။ဘာလို့ညီမကိုပတ်စံကိုရှာစားတယ်။ကိုမိဘကိုရှာကျွေးတယ်။အဲ့လိုဘွားနဲ့ပဲနေလာတဲ့သူဆိုတော့အဲ့လိုခြေတာတွေပါလည်းဂိမ်းမဆိုင်ဘူး။သူ့ချင်းကိုပြန်ခြေတယ်။မဆုံဘူးသေးဘူးအဲ့လိုမျိုးတော့။အရင်တုန်းကအဲ့လိုမျိုးတော့ကြုံမှုတာပေါ့နော်။ခြေတာထက်အဲ့လိုမျိုးပေါ့နော်။စကားလုံးနေနဲ့ဖဲ့တာ။အဲ့လိုမျိုးတွေပေါ့နော်။ပြီးတော့ item တွေတတ်တာ။အဲ့ဒါကြုံဦးတယ်ကိုကိုတိုင်းလည်းအဲ့လိုလူမျိုးတွေပါပြီဆိုရင်အဲ့ဇက်ကမရိုက်ဘူးတရုပ်ဆောင်အစ်စ်တွေဆိုပြီးတော့ကွာတိလားနှိမ်ကျင်တာတို့ခြေကျင်တာတို့ဒါပေမဲ့100မှာဥမာ10ယောက်မှာ2ယောက်လောက်ကတော့အဲ့လိုမျိုးလေးတွေတော့ပါတယ်ပေါ့နော်ဒါပေမဲ့ကျန်တဲ့10ယောက်အဲ့လိုပုံစံမျိုးတွေတော့ကိုအခုရိုက်နေတဲ့တောက်လျှောက်မှာတော့စီနီယာတွေကခြေတာတို့အဲ့လိုမျိုးတော့မရှိဘူးအခုဆိုလဲမက်ဆီကွန်ထရာနဲ့ရိုက်ရတယ်ပျော်စရာကြီးမက်ဆီကွန်ထရာဆိုတစ်ချိန်လုံးတမီးကြီးလာထမင်းစားမယ်လားကိုမရှိရင်တော့အဲ့လိုအစင်မနေတတ်ဘူးငါတမီးကြီးမရှိရင်ပြင်းနေတာဆိုတာအဲ့လိုမျိုးကွာဘာလို့လဲဆိုတော့ကိုလိုကွာလူတိုင်းနဲ့အဆင်ပြေအောင်နေတတ်တဲ့သူမျိုးကိုမှဒီလိုခြေရဲတယ်ဆိုတဲ့ဟိုကဒါသူ့ကိုသူတီးလေဒါကခြေတာအဲ့ဒါဘာလို့ခြေတာလဲဆိုတော့ကို item ကောင်းတာအောင်မနာလို့ပဲညီမတတ်မှတ်တယ်အဲ့ဒါတကယ်လေသူ item အရန်ကောင်းနေတယ်သူ့ထက်ပိုကောင်းနေတဲ့အခါကျရင် तू ကအဲ့လိုကြည့်မြင်ရတော့ဒါတရုပ်ဆောင်တိုင်းမှာအဲ့လိုမျိုးအရှိတယ်နော်तू item အရန်ကောင်းနေလား तू အရန်ပေါက်နေလား तू အဲ့လိုဖြစ်နေကြည့်မရတော့တဲ့သူတွေအဲ့လိုမျိုးတွေကရှိတယ်။ဘာလို့ဆိုတော့လူတယောက်ရဲ့အတွင်းစိတ်ကညီမတို့ကဝင်လဲမကြည့်နိုင်ဘူးဝင်လဲမဖတ်နိုင်ဘူး။ဒါပေမဲ့အဲ့ဒီလူတွေနဲ့ပေါင်းကြည့်လိုက်ဇကားတကားတရုပ်ဆောင်ကြည့်လိုက်အဲ့လူတွေရဲ့စိတ်ကအကုန်သိရတယ်။ချစ်တဲ့ပရိသတ်ကြီးအခုညီမတို့ရိုက်မဲ့ပေါ့နော်။အပြစ်မဲ့နှလုံးသားပြန်ပြောလိုက်မယ်။ပရိသတ်ကြီးအားလုံးပဲအခုညီမတို့ရိုက်မဲ့အပြစ်မဲ့နှလုံးသားဆိုတဲ့ဇာတ်ကားလေးမှာညီမတငယ်ချင်းမေမေရောညီမတို့ရောပြီးသွားရင်ဟိုကိုနေထက်လင်းတို့ပြီးသွားနေထွတ်တို့ကအကောင်းဆုံးပေါ့နော်ဇာတ်ကားလေးတကားကိုအကောင်းဆုံးဖြစ်အောင်ပုံဖော်မှာဖြစ်တဲ့အတွက်ပရိသတ်တွေလည်းကြိုက်နှစ်သက်မယ်လို့ထင်ပါတယ်ပြီးတော့ညီမတို့ရဲ့အပြစ်မဲ့နှလုံးသားဇာတ်ကားလေးကိုအားပေးကြဖို့လည်းဖိတ်ခေါ်ပါတယ်ရှင်ကျေးဇူးပါရှင်ကျေးဇူးပါတတာ